นางเลยสนาพอยพอยพองดันแครอแม่สนักเราค่ะพอยอยู่พองดันมีโอ้กว่าจีพองดันแครอีอะเราไม่มาไม่มาคุยตัวเลยน้องมือไม่เท่านี้เลยเป็นชุดไลฟ์ไปชั่นเราคุยตัวเลยอารมณ์ทีนี้มาเราจะน้องสเกลทีเชอร์ 3D คริสต์มาสสเปเชียลเอเวนต์ของน้องสอบยาตัวมันพี่ไป chapter 1เราจะน้องจะได้แต่ไม่จะน้องก็สอบอีต่อไปแล้วมา chapter 2 chapter 3 chapter 4เอ็มย่าอีกชั่วทีเลยโอเคไอ้เราจะน้องทีนี้มาเราคริสต์มาสสเปเชียลเอเวนต์ของน้องสอบตัวมันพี่ไปเลยโอเคไอ้เราจะที่ปฐมาสงอันนี้สอบไหมโอเคปฐมาสงเลยไปเราสอบมิสตี้ที่ชิคาริสคริสต์มาสโอ้สโนว์แมนนี่ตะกุลเราไปยังไหมโอเคPunch the heck out of this snowman, and you'll be next. Run away, you miserable kids. คนอ่ะพ่อไอ้บาเบลตัวดิสโนว์แมนเอาตัวขาดเท่าเลยเพราะไอ้ดิสโนว์แมนทุบไปไหมโอเคไอ้เราจะเอาจิมาสโนว์แมนเชียร์เพราะสโนว์แมนอัดตู้ลงไหมสโนว์แมนอัดตู้ลงบอกรู้ว่าแต่ไอ้เราจะเอาไล่ชาไหมเพราะโอเคไอ้ดอกไอ้สโนว์แมนเขาจะเอาแต่งลงอีกลงไหมเพราะน้องบาเบลสุดที่พ่อไอ้บอกยูโซบอกยังรักทุบไหมอ๋อตัวอีจะจิมาจิมาที่แต่งลงเนี่ยอัดตู้ลงไหมเพราะโอเคอดีตเนาะเดี๋ยวจะเอาบาลูนี่จีดันเนาะบอกโอ้สโนว์แมนปงสันนี่พี่เอาซีตัวมาพี่เอาเนี่ยตัวมาบอกอะไรมาแต่พ่อไอ้อะบอกที่เอาสโนว์แมนเทมี่บอกทุเรศตุเรศชูตัวมาไอ้ยาตันเราโอเคไอ้เราจะเอาจีดันโอ้ my god ใช่ไหมใช่ไหมโอเคโอ้ใช่ไหมใช่ไหมใช่ไหมพ่อไอ้พ่อไอ้พ่อไอ้ตัวแบบขอเราไหมโอ้บาลูเนี่ยนี่จริงอะเราเนี่ยโอเคตาลี่อยู่ในเป้าไหมโอเคจะมาขอเนี่ยจีก็อะไรเลยแต่บอกเอ้ไล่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 พี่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 โอ้ my god พี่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 ดาพี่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 ดาโอ้ my god ตัวเราไล่ดาไปโอ้ที่คริสต์มาสเอเวนต์จะมาตัวเราไล่ดาโอเคจะมาชิโนโกวิอาเลียอีตันลงเลียอีสระที่ตันลงเลโกจะมาขนาดทากันไหมโอเคชิโนรู้ว่าตาลีจะอยู่แล้วไหมที่ก็ว่าชิโนแคโรลจะอยู่อ่ะมาปะโอเคแคโรลโอ้ตัวไหมนับวิจิตรที่เรามาชิโนซีตุกเตียรีจะอยู่แล้วไหมโอ้ตัวจะมาตาซีตุกเตียรีปะตอนนี้เนี่ยซีตัวอ่ะไหมโอเคตอนนู้นเลยก็ให้ดีดอจีโน่ซีตัวตัวไหนเปล่าไหมโอเคโอ้ my god เราก็ไล่ได้อีพี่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 โอ้ no ตัวอีตัวอีตัวอีโอ้ยไล่ได้พี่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 มาไล่เราวันนี้มาไล่เราวันนี้มาไล่เราวันนี้พี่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 ยูซูซูพอยยูซูซูพอยโอ้ my god โอเคอ่ะพอยหมดกันไม่ได้ก็ชาวที่ที่เราเขาอ่ะสเปนเนี่ยตู่เลยฮะไอ้สุดท้ายละจะช่วยที่สุดท้ายโอเคไอ้ดอกจีโน่โอ้ไม่อยากจะโอ้โอเคอยากจะเนาะพออย่างโอเคไอ้ดีดอกจีโน่เราจะบาลูอ่ะมันจะดีเทลยังไม่จีไรเปล่าไหมดีเทลมาจีโน่โอ้วันนี้สีดำจะโอ้ยตัวอีติมาตาลีบอโอเคตาลีเนี่ยเนี่ยก็เลยบอกเนี่ยก็เลยเนี่ยไอ้คนนั้นมีบุเลยอ่ะแต่ลงเลยตัวอีอ่ะไหมไอ้เดียร์เลยอยู่อ่ะไหมโอเคตาลีอ่ะเนี่ยลงเลยบอกสโนว์แมนเนี่ยลงโอ้เราก็ไล่ได้ยับพี่โอ้ my god แกงเขาหรือเปล่าตัววีดีท่ามีน้ำไม่ดีจนเราจะมาสโนว์แมนเราจ้า my god แกงเขาหรือเปล่าเปลี่ยนช่องมาแล้ววันนี้แกงเขาหรือเปล่าไอเดียจนเราจะมาดีป่ะวันใจซีโตแล้วไหมโอเคจะมาท่าไหมเราพิจารณ์สกรีนเนี่ยพิจารณ์ซีโตไหมพิจารณ์พิจารณ์เราพิจารณ์เนี่ยเราเลยแต่ไม่ใหญ่โอเคเราบนนักข่าวนี้นักข่าวเราบอกจะแกเราจะว่าไหมแกเราจะมาบอกข้าเจ้าเลยจะว่าไหมโอเคใหญ่กาเจ้าจูบีตาอันเขาโอ้ไล่ไล่ยามาแกมาด้วยละตัววีตีตัวไอ้ดำไม่ตีตีเอ๊ะที่แบตที่ที่แบตที่ฮะที่แบตที่โน้มันเพี้ยบูมันเพี้ยบูตัววีเฮ้ยที่แบตที่อ่ะอะพ่อไอ้ไอ้ตาเหมือนกับตัววีพี่คงโอ้โน้คงโอ้แกงอุ่นเช่าคุณนะนี่เหรอมาเนี่ยไม่รู้หรอโน้ที่แบตที่ไล่ไล่เข้าไอ้แกไล่แกไล่อ่ะพ่อไอ้ได้แกไล่ล่ะๆๆเอ๊ะๆนะอันอะไรแกอันอะไรแกโหมายก็อดจโน่เยสโนว์แมนตีท่าลงเนี่ยโอ้ตั๋วพี่คู่มาลงจ้ะโอ้พี่อ่ะตั๋วไอ้โหมายก็แกฮู้หรือบ่พี่ลูกพี่มันไม่ตีโนเยสโนว์แมนลงจ้ะคู่มาลงแค่ซาจิเนี่ยพ่อเนี่ยแน่นเด้แกติล่ะจโน่ลงได้ไอ้ตีไอ้น่ะเราก็ไล่ล่ะอีหน้าจองจโน่ตู่เมียขอไล่จ้ะม่อเนี่ยตู่ตีจ้ะมาจ้ะโอ้ตู่โหเนี่ยมาสโนว์แมนอเซมโมดาตู่ตีจ้ะมาโอเคไอ้ snowman ฮะบ่ออุทุนี่เลยอุทุ snowman กาวบ่กาวสาบ่อาจจะอุทุนี่บ่อุทุสระจังนะอ๋อตัวอีจังนะอุทุนี่ใหญ่
โอเคไอ้ดอจิมาออโตเลียไอ้ซอยายออโตเลียไอ้นักฮองเลียไอ้ซอสโนว์แมนเนี่ยปုံซันนี่ซอกเลียไอ้ป่ะโอเคอันนี้ต่อที่อันนี้คงจ่อได้มั้ยโอเคที่อันนี้คงจ่อไปออโตเลียไอ้นักฮองนี่ตัดไล่เอามั้ยโอเคออโตเลียตัดมั้ยนักฮองนี่ตัดมั้ยยายป่ะโอเคอภวายลาลาซอกมั้ยอภวายลาลาซอกมั้ยลาลาเมียนๆลาเมียนๆลาနောက်ပြတဲ့ဒီကစနိုးမန်ထင်ပြီးအဲ့လိုသူကလက်တင်းနဲ့ထိုးမှာအမလက်ရိုးကြီးကျိုးတော့မှာလက်ကျိုးတော့မှာပေါ့โอเคလိုက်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 ကြည့်တယ်ကြည့်တယ်ကြည့်တယ်ကြည့်တာနော်ကြည့်တာစနိုးမန်ထင်လားတာလုံးလက်ကျိုးတော့မယ်လက်ကျိုးတော့မယ်ထိုး Gotta make good on my promise punch timeokay level complete ဖြစ်သွားပြီနောက်ချက် level ဆောလိုက်ကြအောင် okay you slap me yeah okay အဲ့တော့ဒါပါ level တော့ဆိုတော့ mystery ကခင်ဗျ oh santa claus mystery ကဘွားကြီးကဟိုခင်ဗျဟိုပြန်မေးဆိုရင် oh ကျန်းတာပေါ့အဖွားကြီးဘာလုပ်မလို့တော့မသိဘူးဟာဘွားကြီးကတော်တော်ဆိုရင်ဆန်တာကလော့ကိုတောင်းမှပြန်ပေးဆိုရကျန်တယ်โอเคအဲ့တော့ကျွန်တော်ဆန်တာကလော့ကိုကျွန်တော်တို့ live live ရှာမယ်ရှာပြီးတော့အဲဆန်တာကလော့ကိုပေါ့ပြန်လို့ရမယ်အရင်ဆုံးကျွန်တော်တို့ဆန်တာကလော့ဟိုရဲ့သူ့ရဲ့ဘာလဲကိုပြင်ဖို့အတွက်ဒါပစ္စည်းလေးရှာမယ်โอเคဒီမှာသူ့လေးတော့တွေ့ပြီโอเคသူ့လေးတော့ရပြီဆိုတော့အဲနေဒီမှာကဒါပါကြီးကိုဒါလည်းသူ့ပဲเนาะโอเคအဲ့တော့ဒါရက်လိုအပ်လားတော့မသိဘူးကျွန်တော်တို့ဒါယူခက်လိုက်မယ်လိုအပ်လို့မလိုအပ်ပေါ့ဟမ်းမသူနှစ်ခုတော့ရပြီโอเคအဲ့တော့ဒီမှာဒါလေးနည်းလေးပေါ့ဒီ slide လေးကိုကျွန်တော်တို့ပြင်ပေးရမယ်ပေါ့ center floor ဒီမှာလည်းဟိုဟာသမင်းလေးရှိရပေါ့โอเคအဲ့ဒီတော့ကျွန်တော်တို့နောက်ထပ်တန်လိုက်ရှာမယ်ပေါ့တန်တန် oh my god ထဲမှာရှိရမိဖို့ကြောင့်ထဲမှာချက်ပြုတ်နေဟာโอเคအဲ့ဒီတော့ကျွန်တော်တန်ပေါ့တန်လိုက်ရှာမယ်အဲ့ခုနလဲပေါ့ center floor ရဲ့လဲကပြက်စီးသွားဒီဘွားတော့ရွှေွားကြီးပေါ့ပြန်ပေးဆွဲတာဆန်နာကလော့โอเคအဲ့တော့ကျွန်တော်ဒီတဲမှာလာတာမသိဘူးလိုက်ရှာလိုက်ပါမယ်တန်လိုက်ရှာမယ်ပေါ့โอเคတန်ကဘယ်နေရာမှာတော့မသိဘူး wait ဘယ်မှာတော့ဘယ်ခန်းမှာတော့မသိဘူးတန်ရဲ့သူ့ရဲ့ကျွန်တော်တန်ရဲ့သူ့ရဲ့ရာအဲ့ဆိုတော့ရလာမှာပါโอเคအဲ့ဒီတော့ကျွန်တော်တို့နေတော့ဒီမှာလည်းသူ့ပဲโอเคသူ့ရဲ့တော့ရပြီကြကျွန်တော်တန်လိုက်ရှာနေတန်လေးတန်နဲ့ရိုက်ဖို့အတွက်ပေါ့ပြင်ဖို့ကြာတန်ကအော့ကွက်တီပဲတွေ့ရโอเคဒါပါလေးတော့မသိဘူးဟောဒါမဟုတ်ဘူးလေဒီမှာဒီတန်โอเคတန်နဲ့သူနဲ့ရရအဲ့ဆိုပေါ့ပြင်လို့ရရပေါ့ဟုတ်တယ်ခါချက်ဝင်လိုက်ရှာအောင်မယ်ခါချက်ဝင်ဘာလို့တော့ဆိုအဲ့တမင်းတွေကိုကျွေးဖို့အတွက်ပေါ့အဲ့ခါချက်ဝင်နဲ့ညားမယ်โอเคအဲ့ရအရင်ဆုံးသူ့ကိုဒါနဲ့ညားမယ်သူကဘာဖြစ်လို့လဲဆိုတော့ဒီအဖွားကြီးကမိဖို့ကြောင့်နဲ့မှရှိနေမိဖို့ကြောင့်နဲ့ထွက်လာပေါ့မိဖို့ကြောင့်နဲ့မှကျွန်တော်ခါချက်ဝင်ရှိရယ်โอเคအဲသူထွက်လာတာကျွန်တော်ဘဲတီးနေရပေါ့โอเคလာထွက်လာပြီပေါ့အဲ့သူထွက်လာတဲ့ချိန်မှကျွန်တော်ခုမိဖို့ကြောင့်နဲ့ဝင်မယ်ပေါ့โอเคမိဖို့ကြောင့်နဲ့ဝင်ပြီးခါချက်ဝင်သွားပြီနဲခါချက်ဝင်ရမိဖို့ကြောင့်နဲ့မှโอเคဘယ်မှာတော့ဆိုအော်တွေ့ဒီမှာခါချက်ဝင်ရည်အဲ့တော့ဒါနှုတ်ခက်လာတယ်နော်ဒါမလို့တော့โอเคလောဆောအဲဒီမှာရည်โอเคအဲ့ဒီတော့ခါချက်ဝင်တဲ့တပင်းအမဘတမင်းတွေများပဲဒါနဲ့ပြင်မယ်ပေါ့โอเคဒါနဲ့ပြင်မယ်ဆိုတော့တန်နဲ့ပြင်ပြီးသွားပြီပြင်ပြီးသွားပြီဆိုတော့နောက်တဲ့သူလေးနဲ့ပြင်မယ် wait โอเคဘယ်ကနေဘယ်လိုပြင်ရမှာလို့ပါဟာနေဘယ်ကနေဘယ်လိုပြင်ရမှာလို့ပါအောင်ဟမ်ကို့မားနေကြပဲဒီမှာအနီရောင်ဟာလေးမပေါ်အနီရောင်ဟာလေးပေါ်မှာပြင်လို့ရမှာနေဒီမှာလေးသူရှိရလေးလို့ပါအောင်ဟာ wait whatအဲ့တကူမားနေရနော်ကျွန်တော်ဘယ်နာလေးနေရမှာတော့ဒီမှာသူ့လက်ရှိခါချက်ကိုလည်းရှိရာခါချက်ကအတမင်ကိုများဖို့အတွက်ဒီသူ့ကဒီရောက်ပြင်ဖို့အတွက်အနီရောင်လေးဖြစ်ရမှာနည်းနည်း error တက်နေရတာမသိဘူးဗျကြည့်တော့ဒီမှာတော့ဒါသူ့ဒီသူ့နဲ့ဗျဒါကိုပြင်ရမှာကျွန်တော်လုံးဝကိုတည်ရဒီမှာ go to slide and start replaying using hammer ဒီမှာသူ့နဲ့ပြင်လို့သူ့ကိုလည်းပြောပြီးတော့ဗျဒီမှာဒါပြင်လို့မရအောင်ပြင်ဒါတကူကတော့တကူပဲဒီမှာအောက်မှာ sign ထွက်လာဒီလဲနာလေးကိုသွားပြီးတော့တဲ့ဟမ်းမပေါ့ဒီသူလေးနဲ့ပြင်ပါတဲ့အဲ့တော့ကျွန်တော်သူလဲရှိပြီးခါချက်ဝေရတော့တမင်တွေကိုများဖို့အတွက်ပေါ့ဒါပြင်ပြီးမှခါချက်မဟုတ်ပါဘူးခါချက်တော့ဟုတ်တယ်ခါချက်ပေါ့ခါချက်နဲ့တမင်တွေကိုလိုက်မြင်ရမယ်โอเค
ပါလို့မရတော့အဲ့ဒါများလားမသိဒီမှာအနီရောင်လေးကမပေါ်ဘူးပေါ့အနီရောင်ပေါ်မှာလို့ညားရရမှာဒီမှာကျွန်တော်သူရှိနော်โอเคဘာဖြစ်တာတော့အဲ့ဒါစက်တာလားမသိဘူးဒီကောင်ဘယ်နေရတော့ဘယ်နေရတော့โอเคအဲ့တော့ကျွန်တော်ပြင်လို့မရတော့အဲ့ဒါစက်တာပြင်တာပဲအဲ့တော့ကျွန်တော်အစအနေနဲ့ပြန်စားလိုက်တာကောင်းနော်အစအနေပြန်စားကြည့်မယ်โอเคအဲ့တော့ကျွန်တော်အစအနေပြန်စားရေးအစအနေပြန်စားရေးဆိုတော့ပြန်လောက်အောင်မှာရင်းဆုံးကျွန်တော်မာသွားတာကတူမာသွားပေါ့တူချင်းရစာရင်ချင်းတူတယ်အေးတူမာတော့အေးဒီတူပေါ့ဒီမှာဒီတူအကြီးနဲ့ပြင်ရမှာကျွန်တော်ခုနယူလိုက်တဲ့တူကတူသေးသေးလေးပေါ့အဝိုင်းအောင်တူလေးဟမ်းမာတော့ဟမ်းမာပဲကြာတူလောက်တာချင်းတူပြောအဲ့လိုရှုပ်တောင်ရှုပ်ကုန်ဟုတ်ကဲ့ဒီတူနဲ့ပြင်ရမှာပေါ့ဟာဒီတူအကြီးနဲ့ပေါ့ခုနတူအသေးလေးဖြစ်နေပေါ့တူဆိုတာထုရဲ့တူနော်တော်ရှုပ်ကုန်ပြီရှင်းပြရလဲတူကြီးတွေရောတူလေးတွေရောသူဆိုတာထုတ်ရတူဒီသူကြီးနဲ့ပြင်ရမှာပေါ့โอเคသူအကြီးကြီးနဲ့ပေါ့ခုနကသူအသေးလေးနဲ့တွားပြလိုက်တော့โอเคအဲ့တော့ကျွန်တော်တို့တန်သွားယူရမယ်အပေါ်မှာတန်ရှိရပေါ့တန်သွားယူမယ်ဆိုတော့โอเคโอเคတန်ကကျွန်တော်ပဲခနဲ့ဒီကခနဲ့လာမသိဘူးဆိုတော့ပဲမှာတော့စတီရလာမသိโอเคဒီမှာတန်တွေ့ပြီဒီမှာတန်ရပြီသူရပြီအဲ့တော့ခါချက်တွားယူရမယ်ခါကြောက်တော့ ਈ ပေါ့ဒီဘွားတော်ရင်းရအောင်မယ်ဒီဘွားတော်ရဆံမကြီးလို့မခေါ်တော့ဘွားတော်ဤလို့ပဲခေါ်ရမယ်မဟုတ်ပါဘူးဘိုးတော်ကြီးတော့ဟုတ်တယ်ဒါအချောင်ကြီးထင်တာဟဲ့ချောင်ကြီးโอเคအဲ့တော့ဒါကျွန်တော်ဘဲတီဗီများလာအောင်သူကဘာလဲဆိုတော့မီးဖို့တဲမှာအာဟင်းချက်တယ်โอเคမြင်ရမယ်မလိုက်လိုက်လိုက်โอเคလိုက်လိုက်လိုက်ဘာလဲတော့မသိသေးတာဒီဟိုဘွားတော်ကြီးကလေဆန္ဒကတော့ပြန်ပြီးဆွဲတာပါဘာညာကြံစင်းနေတော့မသိကျွန်တော်ကတော့ဘိုးဘိုးကြီးတောင်မှဟိုလုံးဝမညံ့ဘူးဗျာဘလောက်ကျန်းနေမကျန်းနေโอเคအဲ့တော့သူအပြင်ထပ်ပြီးကျွန်တော်ဒီမှာခါချက်ဝင်အာယူရမယ်ခါချက်ဝင်ကျွန်တော်တမင်တွေကိုများဖို့ကြံပေါ့ဟောဒီကနေထွက်ရမှာတော့အော်ဒီကနေထွက်မယ်ဒီကနေထွက်မယ်အဒီခါချက်ဝင်အာတမင်တွေလာအောင်လို့နောက်ပြရကျွန်တော်တူလဲရပြီတန်လဲရဆိုတော့โอเคခွက်တည်ပဲโอเคအဲ့တော့ကျွန်တော်လောက်ကျန်နေမယ်နော်ဟောနေပါဦးတန်ရင်ရရမှာလားကြည့် Wait whatอ๋อยายายโอเคทีมาตันอ๋อยายเปียโอเคไนซ์ခုကျွန်တော်ဘာလုပ်ရမလဲဆိုတော့ away center ရဲ့ Santa Claus ကိုသွားပြီးတော့နှုတ်ရမယ်ပေါ့Santa အဖိုးကြီးကိုသွားနှုတ်ရမယ်ဖိုးဖိုးကြီးကို okay ဟာကျွန်တော် energy ကြီးလည်းမရှိတော့ဘူးဒီမှာနှစ်သုံးပဲကျန်တော့ပေါ့ဒီကမရှိရင်ကျွန်တော်လမ်းလျှောက်လို့မရဘူးလမ်းလျှောက်ရင်နည်းနည်းလေးလျှောက်ရမှာ okay အဲ့တော့မြန်မြန်လုပ်ရမယ်မြန်မြန်လုပ်ရမယ်အဖိုးကြီးက Santa အဖိုးကြီးကဘယ်မှာအဲ့နေရာလို့ဆိုတော့မိနေနေရာပေါ့ဥမာပြန်ပြီးဆွဲတာဒီမြေရောက်ခန်းထဲမှာထင်တာပဲ okay အဲ့ဒီတော့ဩမြို့သားတိတ်ခွေလေးယူရမယ် okay ဒီမှာတိတ်ခွေလေးပေါ့အဲ့ခွေလေးရရဆိုတော့ကျွန်တော်ဒီလေကအောက်ကမြောက်ခန်းထဲမှာဆန္ဒပိုးရအမေလဲနေအော်ဒီမှာတွေ့လားโอเคအဲ့ရဒီတိတ်ခွေလေးကိုသူအာပြန်နိုးထလာအောင်ဒီမှာလောက်ရမယ်โอเค yes ဒါပဲโอเคတချင်းတက်တော့ကြားနေရโอเคจิงแกเป้จิงแกเป้จิงแกออโต้โอ้โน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 อาพี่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 ตัวพี่ถอดไล่ฉันโดนมาว่าไม่ใช่เอเนจีตัวไม่ใช่หรอกตัวพี่เน่เลยอะเปียมาตัวละพี่พี่พี่เน่พี่ตัวพี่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 ดาพี่ดาพี่ดาโอ้แกงก้าวแล้วบ่ဒီစံကွာအဖွားကြီးဖောင်းတိုင်းလို့ခင်ရရည်ဆန္ဒကလို့ရဖွားကြီးဖောင်းတိုင်းလို့တော့โอเคအဲ့တော့ကျွန်တော်ဆော့ပြီးတော့ရင်ဒီမှာ Christmas Special Event ဆိုရဲ11နှစ်ခုကျွန်တော်ဆော့ပြီးတော့ပါ ਈ Chapter 1နဲ့ဆော့ပြီးတော့ Christmas Special နဲ့ဆော့ပြီးတော့ကျွန်တဲ့ Chapter ကြီးတော့အများကြီးရှိရပေါ့တချို့ Chapter ရကျွန်တော်ဒေါ်လာကြီးနဲ့ပေးဝယ်ရတာအဲ့တော့ကျွန်တော်တိတ်ပြီးတော့မတက်နိုင်သေးပါဘူးဒေါ်လာမပေးရတဲ့ Chapter လေးရောကျွန်တော်ဆော့သွားပါမယ်တကယ်လို့ကျွန်တော်ဆော့ဆင်ခြင်းနဲ့ဆိုရင်တော့ comment မှာမှန်းခဲ့ပါကျွန်တော်ရဲ့ Channel လေးကိုလည်း Subscribe လုပ်ခဲ့ပါကျွန်တော်ရဲ့ Video လေးလည်း Like လေးလုပ်ခဲ့ပါအလုံးကိုကျေးဇူးတင်ပါတယ်ကြာ Okay အဲ့တော့